မီးပေးရေပေးလေပေးဆိုပြီးတဘာဝဘေးအန္တရာယ်တွေကိုခွဲခြားပြီးတနစ်မှာဘယ်နှကြိမ်မီးလောင်တယ်ရေဘယ်နှကြိမ်ကြီးတယ်လေမုန်တိုင်းဘယ်နှကြိမ်တိုက်တယ်ဆိုတာကိုလူမှုဝန်ထမ်းကိစ္စရေးနဲ့ပြည်လည်နေရာခြားထားရေးဝန်ကြီးဌာနကစီရင်တွေပြုစုရပါတယ်အဲ့ဒီချိန်ပြူတာကတော့သူ့လည်းကိုမကယ်နိုင်ဘူးကိုယ်လည်းသူမကယ်နိုင်ဘူးအမှန်ပြောပါလို့ရှင်ငလင်လောက်တာတို့ဓာတ်လိုက်တာတို့ကံမပြူတာတို့ဆိုတာဖြစ်ပွားမှုနဲလို့ဝင်ကြီးဌာနအနေနဲ့အဲ့ဒါတွေအားလုံးကိုစုပြီးအခြားဆိုတဲ့ခေါင်းစဉ်နဲ့စုပေါင်းရေတွက်တာကိုပြီးခဲ့တဲ့2016-2019ဘဏ္ဍာနှစ်အထိဆောင်ရွက်ခဲ့တာပါကမပြူလို့ဘဝပြတ်ပါစေဒီကြောင့်သားအတွက်ဘယ်လိုလုပ်လုံးပါနိုင်တော့မှာတော့အဲ့ဒါခံစားချက်ပြောတာအပေါ်မဟုတ်ဘူးမြကမ်းမပြူကျမှုတွေများလာတဲ့အတွက်2019-2018ဘဏ္ဍာနှစ်ကစပြီးတီးတန့်ကောင်းစဉ်တစ်ခုနဲ့ရေတွက်မှုတွေစတင်လှုပ်ဆောင်လာခဲ့ပါတယ်ပြီးခဲ့တဲ့ဘဏ္ဍာနှစ်ကကမ်းမပြူကျမှုအကျဉ်းရေ900ကျော်ဖြစ်ခဲ့ပြီးနေအိမ်200ကျော်ပျက်စီးခဲ့တယ်လို့အင်ဂျီ6800ခန့်ပြောင်းရွှေ့ခဲ့ရပါတယ်လက်ရှိ2018-2019ဘဏ္ဍာနှစ်ပထမ6လတာကာလပတ်အတွင်းမှာတော့ကံမပြူကျမှုအကျဉ်းရေ300ကျော်ဖြစ်ခဲ့ပြီးပြောင်းရွှေ့ရတဲ့နေအိမ်ဟာ2800ခန့်ရှိနေပါပြီဒီနှစ်အတွင်းကံမပြူလို့ကရင်ပြည်နယ်ကဒေသခံတဦးလည်းတည်ဆုံသွားခဲ့ပါတယ်ကျမတို့ RFA ကမြေကမ်းမပြူကျမှုအများဆုံးတိုင်းဒေသကြီးဖြစ်တဲ့မကွေးတိုင်းအတွင်းကကျေးရွာတချို့ကိုအခုနှစ်စက်တင်ဘာလဇန်ပိုင်းကတွားရောက်ခဲ့ပါတယ်ဒါကမကွေးတိုင်းအတွင်းမှာရှိတဲ့မန်းချောင်းဘေးကကျွဲကျနဲ့ချင်းအောင်ကျေးရွာနှစ်ရွာကဒေသခံတွေရဲ့မြင်ကွင်းမှာမန်းချောင်းရီတိုးလို့အခုနှစ်ဩဂတ်လအတွင်းကံမပြူကျခဲ့တာကြောင့်ဒီကျေးရွာနှစ်ခုကနေအိမ်အလုံး20တိစောက်ထားတဲ့မြေနေရာတွေခြောက်နေပါသွားခဲ့ပါတယ်။အရင်တော့ဒီနေရာတွေကမြေတွေပေါ့နော်။ဒီနေရာတွေကမြေတွေလေ။အဲမြေတွေကိုအဲပြိုးသွားတော့ကြတော့ဟိုတိပင်နဲ့လောက်ထိရောက်တယ်မန်းဆက်က။ကံကောင်းခဲ့တာကကံမပြူကန်ဒီမှာနေအိမ်တွေကိုရွာသူရွာသားတွေကကိုယ်တိုင်ဖြတ်နိုင်ခဲ့လို့အိမ်တိုင်းတွေအမိုးတွေမဆုံးရှုံးခဲ့တာပါ။စပြူတာညဘက်ပြူတာညဘက်9နာရီပထမကြွဲကြရာပြူရောပြူတော့အမားတို့ကအဲပြူတယ်ဆိုပြီးတွားကြည်ရပေါ့ပြူကြည့်တွားကြည်ရအပြန်ကြတော့အိမ်ပြန်လာပြန်လာပြီးအိမ်မတက်အိမ်မလိုလဲစီရောအိမ်ရှင်ရကိုကိုဝင်ရဘုံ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 နဲ့ပါသွားရောဘုံဆုံးမှုဆိုမိုးရွာရင်တော့ကြောက်တာပေါ့သမီးကဘောင်းလုံးဆိုတော့ပြူမာကိုကြောက်တယ်လေမိုးရွာလို့သူကမြေရဟိုမြေနုဆိုတော့ကြမိုးရွာလိုက်လို့ဆင်းဣပြီးပေါ့ပြူတာတို့ဘာတို့တော့ဖြစ်နေတာပေါ့အမားတို့ကလည်းဒီအဲ့ကူလှဲထားတဲ့ကိုကိုပင်းနိုင်ရောက်ရှင်တော့ဖြက်မှာဖြက်ပြီးတော့ဆွေမှာပါပဲအဲအခုတော့သူများအိမ်ဝိုင်းထဲမှာပဲအခုတော့သုံးမိန်အိမ်လေးသေးသေးလေးတလုံးဆောင်နေတယ်ပေါ့အခုလောလောဆယ်တော့အကူကတော့ကြံတဲ့လူတွေကတော့နီးဆက်ရပေါ့နီးဆက်ရအိမ်လေးတွေအဟွာအဝိုင်းလေးတွေထဲမှာအိမ်လေးတွေဆောင်နေကြတယ်ပေါ့မုံမလင်းလင်းပြောကားရင်တော့မရှိတဲ့လူကများတယ်ပေါ့သူမရဲ့နော်အဲလောလောဆယ်ဝဲနေမယ်ဆိုရင်တော့နော်သူတို့အကူညီတော့အစိုးရဘက်ကအကူညီမယ်ဆိုရင်တော့အဲအတိုင်းထိုင်လုံးပေါ့ဝမ်းသာပါတယ်နော်ရွာတွေပြောင်းရွှေ့ရတဲ့အခါရေတွင်းရေကန်တွေကအစပြန်လဲတူးဖော်ရမှာဖြစ်တယ်လို့စာတင်ကြောင်းတွေကိုလည်းပြန်လဲတိဆောက်ရမှာပါ။ဒါတူတူလို့နေရနေရမရှိဘူး။ဟိုဘက်ကန်ကိုရွှေ့ဖို့ဆိုပြီးတော့ဒီမှာအရင်တစ်ခါဝင်ကြီးလာပြည့်ရဗျ။ရက်တွေပါဆိုတော့ဒိတ်တွေကမမှတ်မိဘူး။ဝင်ကြီးလာတယ်ဝင်ကြီးကဟိုအကောင်းဆုံးဖြစ်အောင်ကြိုးစားပေးသွားမယ်လို့ပြောသွားတာ။ဘယ်နဲ့နေပါလို့မပြောသေးဘူး။ဒီရွာနှစ်ရွာသွားအတွက်ဆိုရင်နဲ့3,000လောက်ဟိုခမ်းမမိတယ်ပေါ့အဲ့တော့အကိစ္စအတွက်ကတိုင်းရံမုံငွေရမရှိဘူးတဲ့အဲ့တော့ဟိုဟွာဟိုအစိုးရရံမုံငွေနဲ့ရအောင်တင်ရမယ်တဲ့အဲ့လိုပြောပြီးတော့ကျွန်တော်အတက်နံဆုံးစူးစမ်းသွားမယ်လောလောဆယ်ကတော့ပြိုးနေရဒီတနေရာတည်းမဟုတ်ဘူးသူကနေရာတော်တော်များများပြိုးနေရဖြစ်တဲ့အတွက်အကုန်လုံးလိုက်ပြီးတော့ကုညင်းနေရလို့အဆင်မပြေဘူးပေါ့အဲ့လိုတော့ပြောသွားတယ်
ကမ္မပြူလိုဖျက်ခဲ့ရတဲ့နေအိမ်တွေအတွက်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာခြားထားရေးဝန်ကြီးဌာနကနေအိမ်တလုံးကိုငွေကြက်3,000နဲ့ Docking G Foundation ကလည်းစမ်းစီခောက်ဆွဲကြောက်တွေလာရောက်ပေးခဲ့ပါတယ်။ဆုံးရှုံးသွားတဲ့မြေတွေအတွက်ဘာဆက်ဖြစ်မယ်ဆိုတဲ့အဖြစ်နဲ့အာမခံချက်ကိုတော့ဒေသခံတွေကိုအစိုးရအပါအဝင်ဘဲအဖွဲ့အစည်းကမှမပေးနိုင်ခဲ့ပါဘူး။ရွာတက်တည်တဲ့အခါအစိုးရကဇယိတ်ဆိုင်ထုတ်ပြီးညီကွက်တွေပြန်ချပေးမှလားကိုတိုင်ဝယ်ယူရမှလားဆိုတာကိုတော့သူတို့တွေအတိအကျမသိသေးပါဘူးဒီရွာနှစ်ရွာကကမ်းမပြိုကျမှုတံကိုဒီနှစ်မှပထမဆုံးကြုံမှုတဲ့ရွာတွေလည်းဖြစ်ပါတယ်ကမ္မပြူကြတဲ့ဒဏ်ကိုနှစ်စဉ်နှစ်တိုင်းခံစားနေရတဲ့မကွေးတိုင်းအတွင်းကကျေးရွာတချို့ကိုလည်းကျွန်မရောက်ခဲ့ပါသေးတယ်။ဒီရွာတွေကတော့ပခုတ်ကုံမြို့နယ်အတွင်းမှာရှိတဲ့ရေလဲဇီးတော်ဘုံသားဆိုတဲ့ကျေးရွာတွေပါ။ပခုတ်ကုံမြို့နယ်14မိုင်ခန့်ဝေးပြီးအေယာဝတီမြေပေးမှာတည်ရှိတဲ့ရွာတွေပါ။ကမ္မပြူကျမှုကြောင့်ဒီရွာ3ရွာဟာရွာလုံးကျွတ်ပြောင်းရွှေ့ခဲ့ရတာအခုနဲ့ဆိုရင်3ချိန်တိုင်ရှိခဲ့ပါပြီ။ရောင်းနေရာလေးက290လောက်နေပြီးတော့1345ခုနှစ်မှာကမ္မတချိန်ပြိုလိုက်တော့ကျွန်တော်0ကျောင်းတချိန်ရွှေ့ခဲ့ရတယ်။အဲ့ဒီနောက်မှာ2009ခုနှစ်မှာတချိန်ပြိုတော့အပြင်းထန်ဆုံးအချိန်လိုပဲပြောရမှာပါ။အဲ့ဒီနေရာလေးမှာကျွန်တော်ရေလဲစီတော့ဘုံတာတိုးစုလုံးရွာနေရာတွေပျောက်သွားပြီးတော့လှုပ်ရှားကွင်းတွေကဧကတထောင်လောက်ရေပြင်ဖြစ်သွားပါတယ်အခုမြင်နေရတယ်ပေါ့နော်ဒီ AR မြင့်ရဲ့ဟိုဘက်အချမ်းမှာရှိတဲ့တက်တော့အုပ်စိမ့်စိမ့်လေးရဲ့အရှိတ်ဘက်မှာဆိုရင်အရင်တော့ရေလဲစီတော့ဘုံတာကျေးရွာ3ရွာရှိတာဖြစ်ပါတယ်ဒီ2009ခုနှစ်ကရေတိုက်စားမှုကြောင့်ပေါ့နော်ဒီကျေးရွာ3ရွာဟာဒီဘက်အခုကျမရက်နေတယ်ပေါ့နော်ဒီဘက်အချမ်းကိုပြောင်းရွှေ့တဖြည်းဖြည်းနဲ့ပြောင်းရွှေ့လာကြတာဖြစ်ပါတယ်အခုမြင်နေရတဲ့ဒီရေပြင်ကဆိုရင်အရင်တော့ AR မြင့်ရဲ့မြင့်လက်တက်လေးဖြစ်ပါတယ်ဒီမြင့်လက်တက်လေးမှာဆိုရင်ဒါအရင်ရင်ကဆိုရင်ဒီဒေသခံတောင်သူလယ်သမားတွေအနေနဲ့ပေါ့နော်စောင်းတွင်းဆိုရင်ဒါခြေကျင်သွားကြတာဖြစ်ပါတယ်အခုတော့မြင်ရတဲ့အတိုင်းမြင့်ပြင်ကျေကတော်တော်ကျယ်ဝါးပါပြီဒါမူရင် AR မြင့်ထက်တောင်မှဒီမြင့်ပြင်ကျေကပိုကျယ်တဲ့အနေအထားဖြစ်နေပါတယ်ဒီမှာဆိုရင်တင်မောကြီးတွေလည်းသွားလာနေကြပါတယ်2005-2006ခုနှစ်ကစပြီးတော့ကမ်းမပြိုခဲ့တာရွှေပြောင်းခဲ့ရတာရွာတွေ၃ရွာလုံးကျောင်းကံဖရားတွေရောဇီရီပထိုးကျေးရွာနေလူနေအိမ်တွေရောရွှေပြောင်းခဲ့ရတာယနေ့ချိန်ခါမှာဒီနေရာမှာနေဆုံးနေပြီပေါ့ဗျာရွာနဲ့နမိတ်နဲ့ကိုတွေ့ကြည့်မှဆိုရင်ကန်းသားနဲ့ရွာနဲ့နမိတ်နဲ့တွေ့ကြည့်ခိုင်းနေရာခန့်ဝန်းကျင်လောက်သာလင်းကွာဝေးတော့တယ်ပြီးခဲ့တဲ့2006-2009ကပြိုခဲ့တဲ့ကမ်းပါကကျွန်တော်တို့ညပါမနာမလီဖြစ်ခဲ့ရတာရေကဥတိုက်ဝဲထိုးပြီးတော့ရွာကိုတိုက်ရိုက်ကိုဝင်ပြီးတော့မှုရတာရွှေပြောင်းခဲ့ရတာကိုရူကိုရနဲ့လဲလမ်းပေါ်မှာကိုယ်စားမိပြီးတော့စောင့်နေရတယ်အခုတကပြုံမဲ့ဆိုရင်တော့နေစရာမရှိသေးဘူးဘယ်လိုစဉ်းစားအောင်မှမသိဒီတော့ကြတော့အဲ့ဒီချိန်ပြူတော့တော့သူ့လည်းကိုမကယ်နိုင်ဘူးကိုယ်လည်းသူမကယ်နိုင်ဘူးအမှန်ပြောရလို့ရှင်ကိုယ်ဆွေမျိုးစုနဲ့ကိုရေကြီးတဲ့အထီအောင်ဖြစ်ရတာပဲရေခါရင်ငောင်းတဲ့အထီအောင်ကျွန်တော်တို့ကိုစန်းတေးတို့အိမ်နဲ့ပြတ်တုံးပါဆိုရင်9မိနစ်10မိနစ်အတွင်းကိုအဲ့ဒါအိမ်ကလွတ်သွားတာပဲဒီလည်းတက်လာရောဈေးပင်လည်းကွဲသွားရောရေကလည်းပင်ရောက်သွားတာအဲ့ဒီထဲဦးမှတံဖနတ်တွေဦးတိုင်ဆိုင်ပြီးတော့အဝေါ်ဆိုဘုတ်ဆွေပြီးတော့ကြငုတ်ငုတ်ပြီးတော့ကိုယူရတာသုံးချိန်တိုင်တိုင်ရွာပြောင်းရွှေ့လာရမှာရွာသူရွာသားတွေအနေနဲ့နေအိမ်တွေပြန်ဆောက်ဖို့နေနေရာတွေကိုကိုထုကိုထတာဝယ်ခဲ့ရပြီးအစိုးရစီကထောက်ပံ့မှုတစုံတရာမရခဲ့ကြဘူးလို့ပြောပါတယ်
Dilo tau pa mumia re yuare singo, winjita naga, campu sin ye drate, ganganema, ted dwim a pobiare a dra, nibima latu jo niare, gamma pu mu ye a draha, winjita nama she yet sin ye drate, bumia ninety, shibare. Yele zero bonda bono, jiwa don yaga, did again, we ain't tam ye one on aya laune da. Oh, ไซบิวมีอีกาตะท่องลောက်กาดีเนี่ยกัมมาปู่จ่าราจองดีเนี่ยเปลี่ยนเนี่ยอุปาตวาเรอณีทาขึ้นนี่บาเรดีตากันเนี่ยกูลักษณะนี้ๆเดดีหยัวบะอัจฉะมาส่วนแลโมรื้นคาริมาบ่เนาะมะจักนะณีไอ้นี่ยีวนนาမျိုးฤษีเดดีเฉินนี่ฤลောက်กูดาดีตากันเนี่ยจินตายะณีเดโซบิเมดาญีจี้ลาโลยีไต้ซ้าหมู่ม้าลาโลกัมมาฤทับปู่มาณีไอ้นี่เปียงทับปิ๊อเปียงชุ่ยอ่ะมาโซยิงนี่จ่าผิดบาเร ညီရဲ့ချင်းမြမှုတန်ကိုနှစ်စဉ်ခန်းစားနေရတာကိုဒီရွာတွေကခြေတန်းရှိအိမ်တွေကိုကြည့်မယ်ဆိုရင်သိနိုင်ပါတယ်။ဒါပြီးခဲ့တဲ့ရေးတက်တော့ရေးရစ်ဆရာမ။အရွေးမြေးတက်တာ။အသက်49နှစ်အရွယ်ရှိပြီဖြစ်တဲ့ဇီရောရွာသူဒေါ်မမဝင်းဟာဆိုရင် ညကမပြူချမှုကြောင့်သူ့တသက်မှာနေအိမ်ပြောင်းရွှေ့ခဲ့ရတာ၄ကြိမ်တိုင်ရှိခဲ့ပြီလို့ပြောပါတယ်။အရင်ကစိုက်ပျိုးမြေအေကဆယ်အေကခန့်ပိုင်ဆိုင်တဲ့သူမဟာညကမပြူချမှုဒဏ်ကိုအကြိမ်ကြိမ်ခံစားခဲ့ရပြီးနောက်မှာတော့စိုက်ပျိုးမြေတွေဆုံးရှုံးခဲ့တယ်လို့နေအိမ်အပိုင်တော်မရှိတော့ဘဲအကျွေးတွေသာရှိတော့တယ်လို့ဆိုပါတယ်။ငင်းမရှိဘူးမ เนี่ยลูกจ้วนบ่เลยเน่มาลุกไกซ่าอ่ะดาดิแบบเมียไม่ชื่ออูเสียตะหลอกสิแหละค้าละเสียค้าหลอกกูตะคาได้ไอ้แท้มาอปอว่ายောက်จิตุยเนี่ยเผ็ดฉอกก็ไม่มาดิอ่ะปินหน้าหัวโจเนี่ยจีนหน้าเนี่ยโจเนี่ยซั่วแล้นหยอดตะหลอกจิตุยแหละยောက်ขมาไอ้ช่วยอ่ะล่ะแล้นอ่ะหลอกจิตุยแหละไอ้น่ะไม่มาดิซั่วตัวแล้วยောက်จ้าดิอ่ะหลุไล่มาแกนไหนเนาะอูลิไอ้บ้องสิเผ็ดเนี่ยอ่ะล่ะซุรอกโตรอกกูบ่ว่าเป็
ညကမအနီနေထိုင်သူတွေဟာမြေရေတိုက်စားလို့ကမတွေပြိုတဲ့အခါနေအိမ်တွေချမ်းမြေရာမြေတွေအပြင်စုဆောင်ထားသမျှတွေပါရေထဲပါသွားတာကြောင့်ရှာသမျှဥစ္စာပစ္စည်းအဖက်မတင်ပဲဖြစ်နေကြသူတွေပါစီးပွားရေးအဆင်မပြေလည်မှုရဲ့နောက်ဆက်တွဲဆိုးကျိုးတွေထဲမှာမိဘတွေကသားသမီးတွေကိုစာတင်ကြောင်းတွေကိုပို့ဖို့အခက်အခဲတွေကြုံတွေ့ရတဲ့အထိပါဖြစ်နေပါတယ်ဆယ်နဲ့တနည်းကြနဲ့ကိုထုတ်ပလန်ရတော့တဲ့ចောင်းသားကဘာတွေပြူမှာမထားနိုင်တော့ဘူးလေကဘာပြူလို့ဘဝပြတ်ပါစေဒီចောင်းသားအတွက်ဘယ်လိုလုပ်လုံးပါနိုင်တော့မှာတော့သမီးကနေချင်းကြက်တော့မထားဘူးမထားနိုင်တာအပိပြီးတော့ကိုအဲ့ဒါခန်းစားချက်ပြောတာအပိုးမဟုတ်ဘူးဒေါ်မမဝင်းလိုပါပဲဘုံသားကြီးရွာသူဒေါခင်ဟန်မြင့်တယောက်လဲသားသမီးတွေကိုပညာရေးဆုံးငန်းတိုင်အောင်မတင်ပေးနိုင်ရှာပါဘူးသားသမီးတွေတုန်းကကြောင်းမထားနိုင်ခဲ့ဘူးလေအဲ့လိုကဘာတွေပြုတ်ပြူလီရောတန်ချောင်းကိုလေးတန်းပဲထားနိုင်တာပဲအငယ်ဆုံးပဲငယ်ဆုံးအငယ်နှစ်ယောက်ပဲထားနိုင်တာငယ်ဆုံးကလည်းအခု10တန်းမှကြောင်းမပြီးသေးဘူးအဲ့လိုကတိကြီးနဲ့အခုကမြေကဒီဘက်ကတော့လောက်စားစရာမရှိဘူးဒီကြတော့အင်းသူတို့အားကိုးပွေရလည်းမလွယ်ဘူးပေါ့ကိုကလည်းကျွင့်အရာဆိုတော့ခုနကဘယ်လိုစုသမျှကုန်လိုက်စုသမျှကုန်လိုက်နဲ့အဲနောက်တစ်ချိန်ကျရင်တော့ကန်တရားနဲ့အဝါပဲတွေ့ရမှာပေါ့နောက်တစ်ချိန်ကျရင်တော့ဆောက်ဆောက်ကန်ကန်ပစ္စည်းဆိုတာဆောက်ဆောက်ကန်ကန်မရှိဘူးလက်ထဲမှာလူတဘာဝအရာအသက်အိုးအိမ်စည်းစိမ်တွေလုံခြုံစိတ်ချနိုင်မှလူမှုဘဝဖွံ့ဖြိုးတိုးတက်ရေးကိုထက်ဆင့်တက်လန်းဆောင်ရွက်နိုင်ကြတာပါပြီးခဲ့တဲ့2019-2018ဘဏ္ဍာနှစ်အတွင်းကမ္ဘာပြိုကျမှုဒဏ်ကို ARD တိုင်းဒေသကြီးအတွင်းကဒေသခံတွေအများဆုံးတွေ့ကြုံခံစားခဲ့ရပါတယ်။လက်ရှိ2018-2019ဘဏ္ဍာနှစ်ရဲ့ပထမ6လတာကာလပတ်အတွင်းမှာတော့မကွေးတိုင်းဒေသကြီးအတွင်းကဒေသခံတွေကဒီဒဏ်ကိုအများဆုံးခံစားနေရပါတယ်။အစိုးရဘက်ပိုင်းကမြေကမ်းမတွေပြန်လည်ပြုပြင်ရေးအတွက်နိုင်ငံတကာနဲ့ချိတ်ဆက်ဆောင်ရွက်ဖို့အစီအစဉ်တွေရှိတယ်လို့ဆိုထားပေမဲ့လက်တွေ့အကောင့်ထဲပေါ်ဆောင်ရွက်နေတာကိုတော့မတွေ့ရသေးပါဘူး
ညချောင်းအနီးနေထိုင်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေလုံခြုံစိတ်ချပြီးဘဝတွေဖွံ့ဖြိုးတိုးတက်နိုင်မှုအတွက်ကံမားတွေကိုပြုပြင်ထိန်းသိမ်းဖို့အရေးတကြီးလိုအပ်နေကြောင်းတင်ပြလိုက်ရပါတယ်ရှင်။